မောင်နှမနှစ်ဦးသည်ကျောင်းတဲပုံပေါ်တွင်နို့ကိုမတော်တဆဖိတ်ကြားစေခဲ့ပါတယ်။နောက်တစ်စက္ကန့်မှာကျောင်းတစ်ခုလုံးမှာနို့မို့သည်ဆက်တင်ရွာချလာခဲ့ပါတယ်။ရေစာနေတဲ့အတွက်၎င်းတို့သည်ရေခါရန်စလုံးတစ်လုံးကိုယူလိုက်ကြပါတယ်။ရုတ်တရက်ကလေးမလီကဒါဟာမိုးရေမခုတ်ပဲနို့ဖိနီးကြောင်းသဘောပေါက်သွားပါတယ်။၎င်းတို့ဟာအစောပိုင်းကနို့ဖိတ်ကြခဲ့သည့်တဲပုံကိုတတိယသွားကြပါတယ်။သူတို့ရဲ့အတွေ့ကိုစမ်းသပ်ဖို့စူးစောင်းထားတဲ့နို့တွေကိုတဲပုံထဲကိုပြန်လောင်းထည့်လိုက်ပါတယ်။ကျောင်းတစ်ခုလုံးမှာရွာချနေတဲ့နို့မိုးဟာပုံမိုသေးထန်လာခဲ့ပါတယ်။အခုဖြစ်သူကတဲပုံဟာအချဲထွင်ကိရိယာဖြစ်ပြီးအထဲကိုပစ်ချလိုက်တဲ့ဘဲအရာကိုမဆိုချဲထွင်ဖိနိုင်ကြောင်းသဘောပေါက်သွားခဲ့ပါတယ်။တချင်းတဲမှာပင်ကဘာပက်ကကြီးရောက်ရှိလာခဲ့ပြီးကဘာရဲ့အယွင်းအမီတွေဟာအရှင်းဟုန်နဲ့ခန့်ချောက်နေပါတယ်။ရေကိုတောင်မှာဇင်ခံပစ္စည်းတစ်ခုလိုတန်ဖိုးထားရတဲ့အပြင်အစားအစာတွေဟာလည်းအလွန်ရှားပါနေခဲ့ပါတယ်။မောင်နှမနှစ်ဦးဟာအသွေးကောက်တစ်ခုရလာခဲ့ပါတယ်။သူတို့ဟာချန်နေတဲ့ပေါင်မုတ်တစ်ချက်ကိုချင်းငားခဲ့ပြီးထိုပေါင်မုတ်ကိုထဲပုံးထဲပြစ်ထက်ကပေါင်မုတ်တွေအမြန်ရွာသွန်းလာဖို့ဆူတောင်းခဲ့ကြပါတယ်။နောက်တစ်စက္ကန့်မှာအံ့အားသင့်စရာတစ်ခုဖြစ်ပျက်ခဲ့ပါတယ်။ကောင်းကင်ကနေပေါင်မုတ်တွေအများကြီးရွာချလာယုံသားမကအချို့အချက်တွေဟာတောင်းခဲ့လဲတွေလို့ကြီးမားနေခဲ့ပါတယ်။ကျောင်းရှိအသက်ရှင်ကျန်ရစ်သူများကမေးဆန်းချီပြီးဒါဟာရှားပါအစားအစာဖြစ်ကြောင်းတွေးရှိခဲ့တဲ့နောက်ပေါင်မုတ်တွေလိုဖြန့်ဝေပေးခဲ့ကြပါတယ်။ဒါကိုဖျားသခင်ပေးတဲ့လက်ဆောင်လို့ယူဆကြပါတယ်။မောင်နှမနှစ်ဦးဒီတဲပုံကြီးလွေးခွန်ချက်ကိုထုတ်ဖော်ခဲ့ခြင်းမရှိပါဘူး။အဲ့ဒီအစားအမျိုးမျိုးသောအစားအစာများကိုချဲခင်ဖို့အတွက်သာအုပ်သုံးခဲ့ပါတယ်။မကြခင်မှာကျောင်းပြင်ဘက်ကအသက်ရှင်ကျန်ရစ်သူတွေဒီသတင်းကိုကြားသိခဲ့ကြပါတယ်။ဆိုသွမ်းသူတို့ကအစားအစာအလုံးကိုသူတို့လက်ထဲအပ်ဖို့တောင်းဆိုခဲ့ပါတယ်။သူတို့ဒီနို့ဒီညာပေါင်မုတ်တွေလူများပြီးကိုတွေ့ရှိခဲ့ပါတယ်။ဆိုသွမ်းသူများကဆီယာမကိုအစားအစာတွေဘဲကရတာလဲဆိုတာမေးမြန်းခဲ့ပါတယ်။ကျောင်းသားတွေကကောင်းကင်ကကြားလာတယ်လို့ပြောခဲ့ပြီးမြဲဆိုသွမ်းသူတွေကမယွန့်ကြီးခဲ့ကြပါဘူး။ခေါင်းဆောင်ကသူ့လူတွေကိုကျောင်းကအသက်ရှင်ကျန်ရစ်သူတွေကိုအနိုင်ကျင့်ဖို့အမိန့်ပေးခဲ့ပါတယ်။မောင်နှမနှစ်ဦးဒီချက်ချင်းတဲပုံးစီတွားခဲ့ပါတယ်။အမဖီတို့ကအတန်းချက်ဆတ်မေဂါဖုန်းနဲ့တဲပုံးကိုဦးတည်ပြီးအော်ဟစ်ခဲ့ပါတယ်။ဒီမင်ကွေးကဆိုသွမ်းသူများကိုအန်အားတင်ဆက်ခဲ့ပါတယ်။အမဖီတို့ကသူမဟာကျောင်းရဲ့ဆောင်းဆောင်သူထစ်ကြောင်းပြောခဲ့ပါတယ်။ထို့နောက်ဒန်မီတလက်ကိုထုတ်ယူပြီးတဲပုံးစီတို့ထူပြခဲ့ပါတယ်။ရုတ်တရက်အပြင်ဘက်ကောင်းကင်ကြီးလင်းလက်သွားခဲ့ပါတယ်။ဆိုသွမ်းသူများအလွန်ကြောက်လန့်သွားပြီးချက်ချင်းကျောင်းကနေထွက်ပြေးခဲ့ကြပါတယ်။ထို့နောက်တစ္ဆာဖောက်တဲ့ဦးကလူတစ်ယောက်ကဓာတ်မီသုံးပြီးလူတွေကိုခြောက်လန့်ခဲ့တာပါလို့ပြောခဲ့ပါတယ်။ဒါကြောင့်နောက်ကနေမှဆိုသွမ်းသူတွေကျောင်းကိုပြန်လာခဲ့ပြီးပစ္စည်းအလုံးကိုခိုးယူခြင်းကြပါတယ်။အကိုကသူတို့ကိုတားဆီးကိုစ조사ခဲ့ပြီးမြဲဆိုသွမ်းသူခေါင်းဆောင်ကသူ့ကိုဖမ်းဆီးလိုက်ပါတယ်။အမဖြစ်သူကတဲပုံစီကိုထပ်မံသွားခဲ့ပြီးကြောက်တုံးများစွာကိုတဲပုံတဲ့သို့ဆက်တင်ပစ်ချလိုက်ပါတယ်။ကျောင်းတစ်ခုလုံးမှာဥက္ကာခဲများဆက်တင်ပေါ်လာခဲ့ပါတယ်။ကလေးမလေးထင်းချုံမှုအောင်မှာ၎င်းတို့သည်ဆိုသွမ်းသူများအနီးတွင်သာကြရောက်ခဲ့ပါတယ်။ဆိုသွမ်းသူများအဖြစ်ပေးခံခဲ့ရပါတယ်။